ဂျပန်မှုတမျိုးဖြစ်တဲ့မိုချီကိုစားပူးကြမယ်ထင်ပါတယ်။ဒီနေ့တော့ကျွန်တော်ကထိုင်ဝမ်နိုင်ငံမှာသူတော်တော်တုန်းကခေတ်စားတဲ့ Mick Mochi ပေါ့နော်။နွားနုနဲ့လုပ်ထားတဲ့မိုချီကိုပြုလုပ်ပေးသွားမှာဖြစ်ပါတယ်။အင်မတန်လွယ်ကူတဲ့အတွက်ကျွန်တော်နဲ့အတူတူလိုက်လုပ်ကြရအောင်။ပထမဆုံးဆိုတော့ကျွန်တော်ကဒီမိုချီနဲ့တွဲစားရမယ်။မြေဘဲရဲ့နှမ်းရဲ့ကိုလှော်ပါမယ်။ကျွန်တော်တို့မြေဘဲနဲ့နှမ်းနဲ့လှော်တဲ့အခါမှာမီးကိုအီအီလေးရထားမှာမယ်မိသေးလေးနဲ့ပဲအပူပေးပါမယ်မဟုတ်ဆိုရင်ကျွန်တော်တို့ဒီနှမ်းတွေကတူသွားတတ်ပါတယ်ပပလေးလှော်တာအနည်းဆုံးကျွန်တော်တို့2မိနစ်3မိနစ်လောက်လှော်ရင်ရပါပြီနှမ်းနှမ်းလေးမှုလာပြီဆိုရင်ကျွန်တော်တို့မီးပိတ်လိုက်ပြီးတော့ခဏအေးခံတာပါဒီတစ်ခါကျွန်တော်တို့ကဒီအေးခံထားတဲ့မြေပဲတွေကိုဘလန်ဒါနဲ့ချိတ်ပြီးတော့ကျွန်တော်တို့တကြားနဲ့ရောပါမယ်တကြားတော့အချိုကျရင်ကြိုက်လို့ထည့်လို့ရပါပဲအရန်ခြွေနဲ့စာမကောင်းပါဘူးကျွန်တော်တို့မြေပဲရဲ့လေးပုံတစ်ပုံလောက်တကြားထည့်ရင်ဆိုရင်ရပါပြီကျွန်တော်တို့ Mick Mochi ပြုလုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းကတော့၄မျိုးပဲလိုပါတယ်ပထမအဆုံးကျွန်တော်တို့နွားနုတ်100 g ကိုထည့်ပါမယ်ပြီးသွားရင်ကျွန်တော်တို့ကောင်းကြီးမှုတ် 25 g ကိုထည့်မယ်ပြီးသွားရင်ကျွန်တော်တို့တကြား 8 g ကိုထည့်ပါမယ်ပြီးသွားရင်ကျွန်တော်တို့စီအနေငယ်ထည့်ပါမယ်စီနေငယ်ထဲမှာပဲကျွန်တော်တို့ဒေအိုမှာမကတ်မှာပါခင်ဗျကျွန်တော်တို့ဒေအိုကတော့ NAND stick ပန်ကိုပဲအသုံးပြုရမှာဖြစ်ပါတယ်ပြီးသွားရင်ကျွန်တော်တို့ဒီအမှုတ်တင်နဲ့ဒီနွားနုနယ်ကိုပျော်အောင်ဒီဇွန်လေးနဲ့ဖြည်းဖြည်းလေးမှုပေးပါမှုပြီးသွားတဲ့အခါမှာကျွန်တော်ကတော့ခဏလေးထားထားလိုက်ပါတယ်အနည်းဆုံး3လောက်ထားထားတဲ့အခါမှာအမှုတ်တင်ကနွားနုကိုဆုပ်ပြီးတော့ပျော်သွားပါတယ်ပြီးတော့မှကျွန်တော်တို့မီးလေးကိုဖြည်းဖြည်းလေးဖွင့်မှာမီးကလည်းအေးအေးလေးပဲလောက်အောင်ပါမှာမီးရမ်းများတဲ့အခါမှာတူဝါတက်ပါတယ်ခဏလေးပဲကျွန်တော်တို့ဖွေးမှွေးမှွေးနဲ့ကျွန်တော်တို့ဒီကောင်းကျင်းနဲ့နွားနုနဲ့ရောပြီးတော့ကောင်းကျင်းနေချက်သွားပါလိမ့်မယ်တစ်တိုင်းဖွေးပေးပါကောင်းကျင်းကိုချက်ဖို့အတွက်ကိုကျွန်တော်တို့အဆက်မပြတ်ဒီမီးမီးမီးလေးနဲ့ပဲဖွေးပေးရမှာဖြစ်ပါတယ်အနည်းဆုံး5မိနစ်လောက်တော့ဖွေးပေးပါကောင်းကျင်းတွေကတဲဥမှမကတ်တော့ပါဘူးဖြည်းဖြည်းဖြည်းမှွေးပေးပြီးသွားရင်ကျွန်တော်တို့ဒီထည့်စရာပကံနဲ့ကိုထည့်ပြီးတော့ရေကတိတာထဲမှာထည့်ထားရင်ပို့ပြီးတော့စားလို့ကောင်းပါရဲ့ထိုင်ဝမ်နွားနုမိုချီကဂျပန်မိုချီလေးနဲ့ရှင်လိုက်ရင်ပို့ပြီးပျော့တယ်တော့စားတဲ့အခါမှာတူနဲ့ပဲဖြစ်ဖြစ်ဇုံနဲ့ပဲဖြစ်ဖြစ်ဒီမိုချီကိုထပ်လိုက်ပြီးဝိုင်းမြေပဲမုတ်လေးနဲ့လူပြီးတော့စားမှာဖြစ်ပါတယ်အခုလို့ဆုံးထိကြည့်ပြီးတဲ့အတွက်တင်ငချင်းနဲ့အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့ Good for K1 YouTube Channel လေးကို Subscribe မလုပ်ရသေးရင်လည်း Subscribe လုပ်ပြီးတော့အားပေးပါအောင်ခင်ဗျာမင်္ဂလာရှိတော့နေလေးဖြစ်ပါစေ။